ပြည်သူများအားလုံးပဲမင်္ဂလာပါရှင်။စတာဆင်နေမွေးနေ့ဆိုတောင်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရှင်။အဒီနေ့ဒီဇင်မာလ26ရက်နေ့ကတော့ဟော့စပီတယ်ဖလစ်ဆလန်တွင်နဲ့ပရိသတ်အခြေတွေကိုပိုင်ဆိုင်ထားတဲ့မင်းသားကြီးဂျိုဂျုံဆော့ရဲ့လေးဆက်တုံးနှစ်ပြည့်မွေးနေ့ဖြစ်ပါရှင်။အဲဒီမှာရင်းကလည်းဂျိုဂျုံဆော့ရဲ့ဖြစ်ပြီးတော့ဒီဇင်မာ26ရက်
ဲ့ Tenet Cracker ပါ My Love My Bride ဆိုတဲ့စကားကနေပြီးတော့ mainly အဖြစ်အစတည်းတရုပ်ဆောင်ရာကနေ Oh My Ghost Jealousy Incarnate အစားရှိတဲ့ Salandra နဲ့မြန်မာပြည်သက်တည်းရဲ့အရင်ရဲ့ကိုဝင်ရောက်အနိုင်ရောင်တင်ပိုက်ခဲ့ရပါMy Annoying Brother ဆိုတဲ့စကားမှလည်းမြန်မာပြည်သက်တော်တော်များများရဲ့အရင်တွေအထိကိုဝင်ရောက်နိုင်ခဲ့ပါတယ်။ကျိုးရဲ့2020မှာထွက်ရှိထားတဲ့ Hospital Playlist ဆိုတဲ့ဇာတ်လမ်းတွေကတော့လူတိုင်းရင်းနှီးကြလိမ့်မယ်လို့ထင်ပါတယ်။ပြသနေစဉ်အတွင်းမှာကိုပြည်သက်ကြည့်ရှုနှုန်းများခဲ့တဲ့ကားတကားလေးဖြစ်ပါတယ်။အကျိုးဟာချစ်လာစွာသောအစိုးရဂမ်ဘီကိုတော့2018ခုနှစ်မှာလက်ထပ်ခဲ့ရဖြစ်ပါတယ်။အခုလာမယ့် August မှာဆိုရင်တော့ရှင်သွေးလေးကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပါတယ်။ကျိုးဟာ architecture 101စကားနဲ့အကောင်ဆုံးမျက်နှာသစ်တရုပ်ဆောင်စု hospital palace salon တွေမှာအကောင်ဆုံးအမျိုးသားဆောင်စုတို့ကိုစုခူးခဲ့တယ်လို့ hospital palace salon တွေမှာပါဝင်တဲ့အလိုဟာတချင်းနဲ့လည်း best ost of the year စုကိုစုခူးခဲ့လေရဖြစ်ပါတယ်ရှင်ဘယ်ပဲဒီပါမင်းသားကြီးကြောကြောင်းစော်ရည်ဒီနေ့အသက်43နှစ်ပြည့်မွေးနေ့ကစပြီးတော့နောက်ထပ်နှစ်တွေအကြာကြီးစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ရှေ့ဆက်ရှောင်းရမယ့်အရိပညာခရီးလမ်းမှာလည်းအမြင်မှုများစွာကိုရရှိနိုင်ကြပါစေလို့ Star Channel ကနေပြီးတော့အဆုံးမကောင်တောင်းမိလိုက်ရပါရရှင်ပရိသတ်တို့ကလည်းကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေ့ရက်လေးစာမွေးနေ့ရှင်ရဲ့အမည်နေ့ရက်လေးစာအသက်အလားတပုတ်၅ပုတ်နဲ့အတူ Star Channel Facebook Page နဲ့ Messenger မှာလည်းရောက်တောင်းဆိုနိုင်ပါရရှင်မွေးနေ့ဆုမွန်လာရေးကိုအချောအပြေးစုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုချုပ်တင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာအခံချင်ပါရရှင်အဒီနေ့မှာမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေနဲ့အတူမွေးနေ့တိုင်းကိုလည်းအပျော်ရှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းမိလိုက်ရပါတယ်ရှင်။ Bye bye